လာပြောတယ်လေလာပြောတယ်ဟုတ်ကဲ့ကိုလည်းကိုစီအောင်မမောဖုန်းဆက်တဲ့ခါကျွန်တော်တို့မဆင်တွက်ဆိုပြီးကာရိုက်ဖို့တွေပဲစီစဉ်နေရလေကျွန်တော်တို့အစီယုံကတော့မှထုတ်ပြန်ပေးရတယ်ဟိုနေမှမြတ်တရရခံတာပေါ့ဟိုစံညောဆိုလဲကိုမိုးနီလွင်လို့ဦးညင်းမင်းတို့ဟိုပြီးတဲ့ဟို red radiance တို့ပါလို့ဟိုကင်မရာတို့ပါညာအဲ့ဒီဘိုင်းဆိုင်ရာပညာရှင်တွေဒါကျွန်တော်ထင်တယ်3-4ရက်လောက်ပဲရှိအောင်စာရီပဲထုတ်ပြတယ်မြတ်တရရခံတယ်ဒီရိုက်ကူးတဲ့ကံမှာကုညီပေးဖို့ဆိုတော့ကျွန်တော်တို့အဲ့လိုကုညီပေးတာသူလာပြောတာလေဟုတ်တယ်လေဟိုတစ်ဖက်ကျွန်တော်တို့ကိုမောင်မောင်လို့ပြန်ပြောတယ်ကိုချွန်လွင်လို့ပြန်ပြောတယ်အတူတူလို့တော့ပြောတယ်ပေါ့နော်အဲ့ဒါညှိနှိုင်းတာကတော့ကျွန်တော်မပါဘူးပေါ့ကျွန်တော်အဲ့ဒီအပိုင်းတော့ကျွန်တော်သိနားမလဲညှိနှိုင်းနေတာတော့ကိုမောင်မောင်လို့ကိုချွန်လွင်လို့လုပ်ကြတယ်ကျွန်တော်ကတော့ဘာမှသူပြောတာပဲနားထောင်ကိုကအတိမဒါပေမဲ့မေတ္တာရက်ခံတာမဖြစ်စေချင်ဘူးလေဟုတ်တယ်ကိုမောင်နဲ့အဲ့လိုညှိတို့လာပေးမယ်ပါညာဆိုကျွန်တော်တို့ကကုညီပေးဖို့အစဉ်သင့်မယ်အမှန်မှန်တော့မဆင်ဖြစ်တာကျွန်တော်တို့ကစိတ်မကောင်းလေစိတ်မကောင်းတော့ကိုတော်မနည်းလားများလားမို့တက်နေတော့ကုညီမယ်ပါညာပေါ့အဲ့လိုပေါ့ဒါပေမဲ့ကိုကကုညီနိုင်တာနည်းနည်းပဲ ਉਹ အဲ့လားအဲ့လိုတော့မှကျွန်တော်တို့ကိုခန့်လို့ပါလို့လည်းပြောမိသေးတယ်အမှတ်မထင်ပါတော့ကျွန်တော်ထင်တယ်ဒီလိုဖြစ်လိမ့်မယ်လို့တော့ပဲထင်မလဲလုံရင်ကိုင်းရင်လုံမကိုင်းမပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့စီးပွားရေးစနစ်အဆုတ်အတက်အကျတွေနဲ့လည်းဆိုင်မယ်ဘာဖြစ်လို့ construction လုပ်ငန်းနားမလဲပဲနဲ့သွားလုပ်တော့ construction လုပ်ငန်းကထိုးလဲဆင်းသွားအောင်စိုက်လဲဆင်းသွားဒုက္ခရောက်တာကိုနားမလဲတဲ့ဥစ္စာဘာပဲပြောဟိုရုပ်ရှင်မင်းသားမင်းမီဒါရိုက်တာဘာညာကိုကိုယ်တိုင်ပဲလေကိုတက်တက်လုံးဝရှာဖွေစူဆောင်းလာတဲ့ဥစ္စာလေးနဲ့အေးလူလူဒီမှာအဲ့ဒီ construction ကအဲ့တိုင်းပြည်နဲ့ခြေပြီးတော့ထိုးလဲဆင်းတော့ဒုက္ခရောက်လာအဲ့တော့ဘာသူအပြစ်တရားမလဲဆိုတော့ပရမဝုဇောအပြစ်တရားမှာတော့ဂုတ်ကုကိုအရင်အပြစ်တရားကိုမှနားမလဲလားနားမလဲပဲလုံမိလားဒုတိယအပြစ်တရားမှာတိုင်းပြည်ရဲ့စီးပွားရေးပေါ့နော်စီးပွားရေးစနစ်တော်တော်လေးကိုနည်းနည်းကျဆင်းသွားတယ်ကြချင်းတော့ဒါတော့ခေအခြေအနေနဲ့အကုန်လုံးဒီနိုင်ငံမှာနေတဲ့လူတွေမှန်ကများတော့အကုန်လုံးခံရမှာပေါ့လေဒါတော့နောက်အချက်ကတော့နိုင်ငံရေးအခြေအနေလေးတည်ငြိမ်ဖို့လိုတယ်အဲ့ဒါမှစီးပွားရေးကောင်းမယ်2020ရွေးကောက်ပွဲရဲ့အင်မတန်အရေးကြီးတယ်အရေးကြီးတော့မဲပေးမှမမှားဖို့ပေါ့ဟိုကမှားလာခဲ့တာနှစ်ပေါင်း50ကျော်ကြီးမှားလာခဲ့အဲ့ဒါလေးကိုတော့လူတိုင်းသိထားပြီးတော့မဲပြီးတော့မမှားဖို့အရေးကြီးတယ်။ဒါမတ်ဆင်အဖြစ်ကိုကျွန်တော်ကြားတိုင်းကျွန်တော်ရင်ထဲကိုရောက်လာအဲ့ဒါပဲ။အရေးကြီးတယ်။တိုင်းပြည်မှာအုပ်ချုပ်တဲ့အဆိုကကောင်းမှုလို့တယ်။ကျွန်တော်တို့မှားခဲ့တာတွေလည်းမှားခဲ့ပြီ။နှစ်ပေါင်း50ကျော်။အဲ့ဒါကိုသတိထားဖို့လို့တယ်။ကျွန်တော်တော့အဲ့ဒါပဲပြောချင်တယ်။